ဆရာတော်ကြီးကိုကျွန်တော်တို့ကာနာစီစဉ်နဲ့ပင်းဆောင်လာပြီဖြစ်တဲ့အတွက်ဒေသခံခင်ဘိုးပကြီးကကျွန်တော်တို့ထူးမခြားနာရောင်းချီတော်ပွင့်နေပလင်တော်ပင့်ပူဇော်ပေးရန်ဖြစ်ပါတယ်
ဘယင်း နောင်က ရှိက ကျွန်တော်တို့ ဥဆောင် ပြီးတော့ မှ တက်ဆောင် လာတာ ဖြစ်ပါတယ် အဲ့တော့ ကျွန်တော် ငွေဖလား ပန်းဖလား ဖြင့် ဥဆန်း ရွှေ ညက် မီဒီယာ က လည်း ကျွန်တော်တို့ နောက် က လေး တက်ဆောင် လာတာ ဖြစ်ပါတယ် အဲ့တော့ ငွေဖလား နဲ့ သာသနာ အလံတော် ကို ဘုရုံမောင် ကုမ္ပဏီ မှ ဦးမျိုးလွယ် က ပိုက်ပြီးတော့ ကန်ဆောင် ပြီးတော့ ဆရာတော် ကြီး ကို တက်ဆောင် လာတာ ဖြစ်ပါတယ် ဆရာတော်ဘုရား ကြီး ရဲ့ ရှေ့ ရာဘက် ဒီ က နေ ဦးအောင် ကိုစော် ชวนเนี่ยกรมนี้ก็เลวชี้เป็ดสอนบาราဖြစ်ပြီးတော့ဆရာတော်ကြီးရဲ့လဝဲဘက်ဒီကနေဦးဆမ်းမဲကတဲ့ဦးกรมนี้မိမိတက်ကလဲဦးချီเป็ดสอนလာပါတယ်ชวนကြီးတော်ကိုတော့ဦးချွတ်တော်ဦးဘုရုံမောင်မောင်กรมนี้ကဆရာတော်ကြီးကိုဖြီးမိုးเป็ดสอนလာဖြစ်ပြီးတော့ငွေကြီးတော်ချင်းဘုရုံမောင်မြန်မောင်ชวนဝါရောင်กรมนี้ကဆရာတော်ကြီးရဲ့လဝဲဘက်ကနေပြီးတော့မှဖြီးမိုးပြီးเป็ดสอนလာဖြစ်ပါတယ်